ဒီကနေ့သုံးတကာဥက္ကမောင်ဦးသောမတော်ဆန်းဆန်းထေတို့အားအမှုတရွေသုံးတကာဥအောင်ဒီနေ့သုံးတကာသုံးတကမတော်ကျော်စုတို့ကမိမိတို့ရဲ့သမီးဖြစ်တဲ့မတ်တော်တာပြည့်စုံ22ပြည့်မွေးနေ့အထိတ်အမှတ်ဖြစ်ဖြင့်ပရိယတိသာသနာတက္ကသိုလ်တန်ခတော်အရှင်မြတ်တို့အားရသဘာဆုံးကအနေဖြင့်ဆက်နေခြင်းမြောက်နေစွမ်းဆက်ကလူတန်းသည်ဘောဇနာဒါနာ ဆွမ်းအလူကောင်းမှုကုသိုလ်ကိုပြုလုပ်အားထုတ်ခြင်းဖြစ်တယ်ပေါ့မွေးနေ့ရှင်ကိုမွေးနေ့အထိမ့်မှတ်နဲ့လှူတာဖြစ်တဲ့အတွက်မွေးနေ့ရှင်ကိုဥတီပြီးတော့တရားသက်ကဟောပေးပါမယ်လူဘဝရောက်လာတော့မှာလူတဦးတယောက်ရနိုင်တဲ့အရာလို့တော့ဟောပေါ့ရနိုင်တဲ့အရာပေါ့နော်လောကီရောလောကုတ္တရာရောချုပ်မိအောင်နော် ရနိုင်တဲ့အရာလေးတွေကိုရအောင်ငါကြိုးစားမယ်ဆိုတဲ့နှလုံးသွင်းပေါ့အဲ့ဒီစိတ်ဓာတ်လေးလူတိုင်းလူတိုင်းမွေးမြူရမယ်လူတိုင်းလူတိုင်းရဲ့မိမိတဏ္ဍာမှာဖြစ်အောင်အားထုတ်ရမယ်ဒါလေးကိုတော့ငါလူဖြစ်တုံးလေးရအောင်လှုပ်သွားမယ်ဟာဒီလိုစိတ်ဓာတ်လေးနဲ့နေသွားလို့ရှိရင်အဲ့ဒီလူဟာအဆင်အတန်းမနိုင်ဘူးဒါမွေးနေ့ရှင်လေးအဲ့ဒါလေးကိုလည်းပဲသတိပြုစေချင်ပါတယ် ကျိုးစားတဲ့အားထုတ်တယ်ဆိုတာစာပေမှာ၄မျိုးပြဝိရိယ၄မျိုးလို့လည်းခေါ်တာပေါ့ဝိရိယဆိုတဲ့ပါဠိစကားလုံးကလည်းပဲမြန်မာပြန်လို့ရှိရင်ကျိုးစားတာအားထုတ်တာဆိုတဲ့အနက်ကိုထွက်ပါမြတ်စွာဘုရားကကုသိုလ်တရားနဲ့ပတ်သက်ပြီးတော့ဝိရိယကို၄မျိုးခွဲတယ်နော်မဖြစ်သေးတဲ့ကုသိုလ်တွေ ငါသန္တာမှာဖြစ်အောင်ကြိုးစားမယ်လို့အဲ့လိုနှလုံးသွင်းရမှာနော်မဖြစ်သေးတဲ့ကုသိုလ်ပေါ့နော်မဖြစ်သေးတဲ့ကုသိုလ်လည်းဖြစ်အောင်ကြိုးစားရမှာနောက်ဖြစ်ပြီးသားကုသိုလ်တွေပိုးပြီးတော့တိုးပွားလာအောင်ပိုးပြီးတော့ဖြစ်အောင်လည်းပဲကြိုးစားရမယ်ဒါကုသိုလ်ဘက်မှာအဲ့လိုနှစ်မျိုးခွဲလိုက်တယ်မဖြစ်သေးတာကိုဖြစ်အောင်လုပ်ရမယ်ကုသိုလ်ဖြစ်ပြီးသားကုသိုလ်ကိုလည်းပဲတိုးပွားလာအောင်လု
မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ငါတားဆီးကာကွယ်မယ်ပေါ့ဖြစ်ပြီးသားကုသိုလ်တွေကိုလည်းပဲနောက်မဖြစ်အောင်ငါကြိုးစားပြီးတော့ကာကွယ်သွားမယ်ချော့ချသွားမယ်ဖြစ်နေတဲ့အကုသိုလ်ရှိရင်အဲ့တော့ဒီလိုအကုသိုလ်ဘက်မှာလည်းပဲနှစ်ချိုးနှစ်မျိုးသွားတယ်မဖြစ်သေးတဲ့အကုသိုလ်ဆိုရင်မဖြစ်အောင်ကာကွယ်ရတာပေါ့ဖြစ်ပြီးသားဆိုရင်လည်းပဲဖြစ်တဲ့ဟာလေးရော့သွားအောင်ချော့ချာအဲ့ဒီလိုကြိုးစားအထောက်ရမယ်ဒါကုသိုလ်နဲ့အကုသိုလ်ကိုနှစ်မျိုးခွဲပြီးတော့လူဘဝရလာတော့ကြိုးစားဖို့ဖခင်ကပြောတာပါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဖြစ်ပြီးသားကုသိုလ်တိုးပွားအောင်ဆိုတာဘာကိုပြောတာလဲကိုယ်တဏ္ဍမှာဒါနနဲ့ပတ်သက်ပြီးတော့လှူမဲ့ကမ်းမယ်ဆိုလို့ရှိရင်အရင်ကလည်းပဲ DPC မျိုးဒီလောက်တန်တဲ့ပစ္စည်းမျိုးငါလှူခဲ့ဘူးပြီးပြီပေါ့ငါလှူခဲ့ဘူးပြီးပြီပေါ့လှူခဲ့ဘူးပြီးလို့ရှိရင်အဲ့ဒီလိုဟာမျိုးနောက်တစ်ချိန်လှူဖို့ကြုံကြိုက်လာရင်လည်းပဲငါလှူနိုင်အောင်ကြိုးစားမယ်ကြိုးစားလိုက်လို့ရှိရင်ဖြစ်ပြီးသားကိုယ်တို့တိုးပွားလာအောင်ဒါသူလောက်ရာရောက်တယ်ပထမတစ်ချိန်ကလှူတာက1ချိန်ပေါ့နောက်တစ်ချိန်လှူလို့ရှိရင်2ချိန်ဖြစ်သွားပြီဒါကိုတိုးတယ်လို့ခေါ်ပါဒါကအကျင့်အရေးအတွက်နင်းတဲ့တိုးတာကိုပြောတာနောက်တစ်ခါအရင်တုန်းက9000တန်ပစ္စည်းကိုငါလှူနိုင်တယ်အခုငါ1000တန်ပစ္စည်းကိုလှူမယ်လို့ငွေချင်းနဲ့တွက်လိုက်လို့ရှိတယ်အရင်တုန်းက9000တန်ပဲလို့လှူနိုင်တဲ့ပုဂ္ဂိုလ်ကအခု1000တိအောင်လှူနိုင်လာတယ်ဆိုရင်ဒါလေးပဲတိုးလာတယ်ကုသိုလ်တိုးလာတယ်လို့ဒါကလှူတဲ့ပစ္စည်းရဲ့တန်ဖိုးကိုတိုးတာဒါကမင်းတို့
ဟိုနားလဲအောင်ငါကပြောတာเนาะစာပေပြောတာလေးနဲ့တပြောပါမယ်ဖះလောင်းနေဒါနဘာရမီကျင့်နေဆိုတာတခါတည်းနဲ့အဲ့ဒီလိုအများကြီးတွေမလူနိုင်ဘူးဘုရုမเนาะပထမဗဟိတပစ္စည်းလို့ခေါ်တဲ့မိမိခန္ဓာကိုယ်ပစ္စည်းအပပစ္စည်းကိုလူရတယ်လူနိုင်တဲ့ဒါကเนาะအပပစ္စည်းဆိုတာဟောလာအဝိထေဆိုလဲလူနိုင်တဲ့ငွေကြီးလဲလူနိုင်တဲ့ဘောเนาะဗာပစ္စည်းမဆိုဘောအဲ့ဒီလိုနဲ့ဖះလောင်းဟာ ဘဝပေါင်းများစွာအကြာကြီးဗဟိတပစ္စည်းတွေလူလာခဲ့လူလာရာကနေပြီးတော့နောက်ပိုင်းကျတော့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနေတိုးလာပြီးတော့ဗဟိတတွေမဟုတ်ပဲနဲ့အစ္ဆဒခန္ဓာကိုယ်ထိအောင်တိုးပြီးတော့လူလာတယ်เนาะလူနိုင်တယ်ဆိုလိုတာကလက်လူကျင်သလားလက်ဖြတ်လူနိုင်တယ်ဆိုတဲ့အဆင့်ပြောတာပြောတာပဲเนาะခန္ဓာကိုယ်เนาะအခုကဲအဲသူရှေ့တုန်းကမျက်စိလူကျင်မျက်စိထုတ်လူမဲ့မျက်ပေါ်ပြားလောင်
ဒီကိုလှူနိုင်လာတာတဲ့เนาะအဲ့ဒီအစင်းရအောင်မနေ့ကလုတ်ခဲ့ရတာဟိုကเนาะဘိဒ္ဓပစ္စည်းကိုလည်းခေါင်းသားကလို့ပစ္စတံဘုနည်းနည်းလေးရနေပြီးတော့တံဘုကြီးကြီးလှူနိုင်တဲ့အစင်းရအောင်ဟိုအဲ့ဒီလိုတဖြည်းဖြည်းနဲ့တူးလာခဲ့ရတယ်ဌာနပါရမီဖြည့်တာလေအဲ့ဒီလိုဖြည့်တယ်ဖြည့်ရင်ဖြည့်ရင်နဲ့နောက်ပိုင်းကျတော့ဘိဒ္ဓပစ္စည်းတွေမဟုတ်တော့ဝိဇ္ဇာတပစ္စည်းကိုလှူန
Dana Kudu Miyogo Piora Arilo Lurezura Tata Matamaho Yawutu Nine Dambon in Nepsi, Domo Aji Ishi Duan in Nepsi, the Pibijin Dudu Lurago Kudu Dure Local Pibida Kudu Dua Lodalita, no Pibida Kudu Dua Loda Konaroa Peda Bisi by Luyaga Nibido Isada Bisi with Lula Rajaro မဖြစ်သေးဘူးတဲ့ကုသိုလ်ဖြစ်အောင်လုပ်တယ်လို့အဲ့လိုတွေ့တယ်ဒါစစားကားဒီလိုဆိုတာเนาะဟိုမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဆိုတာအရင်တော့ကသူဗိဓာပစ္စည်းပဲသူလှူနိုင်တာလေဣဇ္ဇဒပစ္စည်းမလှူနိုင်ဘူးနောက်ပိုင်းကျတော့ဣဇ္ဇဒပစ္စည်းသူလှူနိုင်လာတယ်လေအဲလှူနိုင်လာတယ်အဲလှူနိုင်တာလားအဲ့ဒါအရင်တော့ကမလှူဘူးသေးတဲ့အလူမျိုးသူလှူနိုင်လာတာကိုမဖြစ်ဘူးသေးတဲ့ကုသိ
ตะพี่ๆตะกุตุโกเลยเว้ยตะพี่ๆเนี่ยตุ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 ลาอ๋ออ้าทุอยู่อ่ะดิไอ้ล่ะกุตุเป็ดกูเปล่าอ่ะกุตุเป็ดกาจะล่ะเป็ดอะดิเลยเว้ยอะดิโหลเว้ยงาไม่เป็ดตะปูติเดกุตุดิโหงาเป็ดตะไล่มั้ยอะกุตุกูเป็ดตะอยู่อ่ะดิเนาะเป็ดตะพี่ตะอะกุตุแล้วเว้ยอะยังก็มาดาเลยงาเป็ดตะไหนติเดอะกุงาบะลุไม่เป็ดตะไหนอ่ะมาเลยอะกุแล้วเป็ดตะไหนอ่ะมาบ่อะดิหลุดแล้วเนาะ ไอ้ดาเนี่ยปัดตะพี่တော့ไอ้ดาเลเนี่ยปัดตะหลุอุบมาเมนโนชี้ออกเปียวอ่ะเนาะโอ้อุบุส่งน่ะเนี่ยเนเน่เลยเปียวมาอย่างเนาะอะยินทุ่งก็ก็รู้ชี้มาဆိုလို့ရှင်อุบုံนี่ဆိုတာအခုလည်းပဲဟိုရှိတော့ရှိပါသေးတယ်မပြောင်းသေးဘူးเนาะတလားရှစ်တလား၄လာသားရှိရဲ့လာပြီးကြော်ရှိရဲ့ရဲ့လာပြီးလာခွေတလား၄ဥရှိတာเนาะရှိတယ်ပေါ့အဲ့ဒါကအဲ့ဒါဥပုတ်ကြီးလို့ခေါ်တယ်ဒါကိုနေတော့တိရောဘုသူတာလူငယ
ကျိုးဥပုပ်လို့ခေါ်တယ်เนาะအဲနောက်လာသန်းရှိရပြီးရင်လာပြေကျော်ကိုယ့်ရဲ့လာသန်းကိုယ့်ရဲ့နေကြရင်အထွတ်ဥပုပ်လို့ခေါ်တယ်အရင်တုန်းကဥပုပ်ကအလုံး၃ရက်၃ရက်စောင့်အကျိုးဥပုပ်ရဲ့တကယ်ဥပုပ်ရဲ့နောက်တစ်ခါအထွတ်တဲ့ဥပုပ်ရဲ့အ၃ရက်စောင့်အဲ၃ရက်စောင့်အဲ၃ရက်စောင့်လာတာတကယ်တော့၃ရက်ကတကယ်ရှိနေပြောပြီးတော့တစ်ခုကျန်တော့လာရှိရပဲကျန်တော့လာရှိရခေါ်နေကိုယ်
Ani lo sao na wo de. Belo na long tu ya ma lo so lo. Oh, nga ma ni ka raw ma di u bo ko nga long yong sao nai ni da be. Di ka ni chat pi lo nga ba lo ma sao nai ya ma lo. Ani lo na long sa ya, no? Ma ni dong ma raw ma di tikka bo de ko nga long ong sao thain nai lo shin. Di ka ni le sao thain nai ya ma bo, ho do ma la. Ani lo sao thain nai ya aw. A da na long tu na, no? Many don't want my DBC go and do with the Dinigo and DBC, Baluma Dunea Male, Talabe Male Eludre. The Labe Male Adilove, Maniga or my Dinega would a long on our ten and Lucy, Dinigo and Baluma Tenea Males with a ten and Lucy, eh? Da Negopi be that good though. Tapia, look. No? Negopi be that good though, Tapia, look, honey. No? Now, Daga, you know, I think I will shake who will long take it, ah.
ကိုတော်တော်ထိတ်နိုင်နေပြီဥပုဒ်တွေတော်တော်များများငါဆောက်လာပြီဒါလွယ်လွယ်လေးနဲ့ငါတိတ်ကဘုံချစ်ပါဥပုဒ်ကိုငါဆောက်နိုင်ပြီရှင်းပါဒီလောက်ကဲငါတို့ပြီးတော့ကိုးပါဒီလောက်ဆောက်လိုက်မယ်ဆယ်ပါဒီလောက်ဆောက်လိုက်မယ်ဆိုရင်ငါတို့တော့ငါမဖြစ်သေးတဲ့ဒီလောက်ကိုတို့မပြစ်တန်တာမဖြစ်လားဟုတ်တယ်မလားဒီလောက်ပဲမှာလည်းပဲအဲ့ဒီလိုတဖြည်းဖြည်းနဲ့အတိတို့တို့တို့ပြီးတော့အားထုတ်
ကိုမွေးနေခြင်းကိုငါပြောခြင်းတာကအဲ့ဒါမဟုတ်ပါဘူးလူဘဝမှာရလာတဲ့အခါမှာလူတယောက်ရနိုင်တဲ့အရာတွေကိုရအောင်ကောင်းတဲ့အရာတွေပေါ့နော်မကောင်းတာမဟုတ်နော်ကောင်းတဲ့အရာတွေကိုရအောင်ငါကြိုးစားမယ်ပေါ့ဥပမာဘွဲတစ်ခုငါရအောင်တင်မကွာကျောင်းသူကျောင်းသားဆိုရင်လည်းရအောင်လုပ်ခဲ့အဲ့ဒီဘွဲကိုဒါဆိုရင်သူဒီဘွဲတစ်ဘွဲရပြီဒီဘွဲမရခင်တော့ငါဘွဲမရဘူးဒီဘွဲ ငါဒီဘွဲရအောင်ငါကျူးစားမယ်ဒါမရသေးတဲ့အရာကိုရအောင်သူကျူးစားတာလေအဲရပြီပြီရပြီလို့ချင်းဩဒီဘွဲတော်မှာငါရအောင်လုပ်နိုင်လို့ရဟိုဘွဲကိုပေါ့ငါရအောင်မလုပ်နိုင်ဘူးလားဆိုတော့တစ်ဆင့်တက်ရမှာတဲ့မလျှော့မလျှော့ရက်မပြလိုက်ရဘူးပြောတာခင်ဗျာနော်ဖခင်ရဲ့သဘောအဲ့လိုပဲမရဘူးနော်ဒီတကူရပြီရင်တော်ပြီးဆိုပြီးတော့မရရဒီဘွဲတော်မှာငါရအောင်အားထုတ်နိုင်ရင်ဟိုဘွဲနဲ့ငါရအောင်အားထုတ်
ဒီနေ့ငါငွေတန်းတော့ရအောင်ဝင်ငွေလုံးနိုင်နေဆိုရင်မနေ့ကတော့ငါငွေတန်းတော့ရရင်ဒီနေ့လည်းငါဝင်ငွေတန်းတော့ရအောင်လုပ်နိုင်မယ်ဒီနေ့ဝင်ငွေတန်းတော့ရရင်နောက်ပြန်ငါလည်းငါဝင်ငွေတန်းတော့ရအောင်လုပ်နိုင်မယ်ဆိုရင်ဒါဖြစ်ပြီးသားဟာကိုထိန်းတယ်နော်ထိန်းတာအဲ့ဒါတစ်ဖက်နော်တစ်ဆင့်တစ်ဆင့်နောက်ကြတော့အဲ့ဒီလိုထိန်းထိန်းရင်းနဲ့မနေ့ကလည်းငါငွေတန်းတော့ရအောင်ရှာ
ကျွန်တော်ကငါတော်ဝင်ရအောင်ရှာမယ်ကွာဆိုပြီးတော့တူရှာမားတယ်စိပွားမှာလည်းအဲ့လိုလောရတယ်ပညာမှာလည်းပဲခုနကတည်းလောရတယ်ကုသိုလ်မှာလည်းပဲလောရကုငါပြောတာသုံးပြီးတော့ပြောတယ်မဟုတ်လားကုသိုလ်မှာလည်းပဲအဲ့ဒီတိုင်းတို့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 လောရမယ်နော်အပညာမှာလည်းပဲတို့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 လောရမယ်စိပွားမှာလည်းပဲအဲ့ဒီလိုတို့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 ပြီးတော့ရှာမှာမရသေးတာကိုလည်းပဲရအောင်ရှာရပြီးသားကိုလည်းပဲတို့ရအောင်ရှာနော် ပြာသေးတယ်လည်းရအောင်ရှာမယ်ရပြီးသားကိုလည်းတော့အစ်တို့လာအောင်ရှာမှာနော်တို့ရာဆိုတာအကျင့်တို့ရာရဲ့အရေးတွေတို့ရာနှစ်ခုတို့တယ်နော်အဲ့ဒါမှတ်တာအဲ့ဒါလို့တို့အောင်ရှာရမှာတဲ့အဲ့ဒီလို့ရှာလာမှလူဘဝဟာတန်ဖိုးရှိတယ်နော်ကိုဖြစ်ချင်တာကိုဖြစ်အောင်လုပ်ရတယ်ကိုရကျင်တာကိုရအောင်လုပ်မယ်ဟာဆိုတော့စိတ်ပေါ့အဲ့ဒါဘုရားလောင်းနေရဲ့စိတ်တက်တယ်နော်ဘုရားလောင်းပြောတယ်နော်ဘုရားလ
ပြည့်ပြီးတော့ပြည့်ပြီးတော့မဖျက်ဖျက်တာလေမတို့လို့ရင်ဘာမှမပြောလို့ပြည့်မှာတော့ဒီတိုင်းဒီတိုင်းရနေမှာမဟုတ်လို့ဒီမတည့်ရင်မပြည့်ရင်ဖျက်မဖျက်တော့ဘူးလေအဲ့ဒီဟာကိုပြောတာဗျာဝရိယကိုကြိုးစားတဲ့နေရာမှာမဖြစ်သေးတာကိုလည်းပဲဖြစ်အောင်လုပ်ရမယ်ဖြစ်ပြီးသားကိုလည်းပဲတိုးလောက်လုပ်ရမယ်အဲ့တော့ဟုတ်အဲ့တော့တို့တို့ဒီလိုဘုရားဗာသာမြတ်မလူမျိုးတွေအဲ့ဒီစိတ်ဓာတ
ဖျားစေဖျားလောင်းရဲ့စိတ်ဓာတ်မွေးပြီးတော့ဝရိယရဲ့သဘောဟာရှေ့တူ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 ပြီးတော့အထုတ်တာကိုဝရိယလို့ခေါ်တယ်ရက်မနေရဆုပ်လည်းမဆုပ်ပါเนาะရက်လည်းမရရတူးကူတူကဝရိယသဘောကတူပြီးတော့အဲ့ဒီလိုတူပြီးအထုတ်သွားလို့ရှိရင်เนี่ยဘုရားသောဖျားကအဲ့ဒီလူပုဂ္ဂိုလ်ဟာဘယ်တော့မှဘဝအစဉ်တန်းမနေပါဘူးတဲ့เนาะတန်တရာမှာကျင်လည်းရလည်းပဲဒီလူဟာအစဉ်တန်းမနေဘူးတဲ့တန်တရာကထွက်ချင်ရင
มุ่งเน้นเชิงกูเลยไปไอ้ที่มีต่อไปอยากหัวใจเลยวันนี้ยาเย่ตัวเดียวตัวบางวันเลยอุดดีอ่ะโอ้ล่ะลูกบอกว่ายาตรงนี้มาถ้าอัดทุบบ้าโอ้ล่ะแบบที่ดีเด็กกูดูดีเชื่อมาดูแลเอาดูแลเอาลูกบ้าแบบที่ดีเด็กสีวายดีกูเลยไปยาเอาดูดูดูลูกบ้าดูตัวลูกเชิดกูเนี่ยกูเนี่ยก็
Adi Dongua Pinya Yeno, Sibua Yeno, Udo Yeno, Adi Dongua, the Kuna, says I see. Udo Pume solution, and see what she Mapilu Yamali, machine Malavule, Potomola, Deliloma Delizala, or Baba Vido, the Atonema, who was on a famole, the Yamalo, the woman with Machido, eh? Alilo, Sibua, I leve down lama, Udo, I leve down lama. Told to the Adi Sibua, Udo, net down lama, Pinya, Akon lama, eh? Adi Dongua, says I see there, the Kuna de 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 Pinya level down. Hola, see what you are good to the Jan and a Pinya Lejan. Taka Pinya Shirekonga level, see what Yalu Yan. Pinya made a gong and Pinya Shirekoshe, Pinya Shirekon Barali, Horola, Tia Wodia, who Pinya Wodia to a pop on Mali. Out of Pinya level, good to do wabo, see what do wabo, Pinya level top. Taka Gudu level, Eddie Pinya and Eddie see what do. Taka Gudu, I let the end of the Gudu can go like on my Yanga Legonali. Kudu kan kau nak kau masih buat salu yang lain. Aduh adi, pinya ya kudu ya si buah ya tunggu ha. Sesa si. Tak kudu lu yang jangan nak kudu le. Tak kuyo yang nak kuba yo. Ada lagi kudu bawa ti biro. Hola, ni tapi ya kau le wuriya ya tu bawa bawa lagi kudu ti biro. Lu bawa ya lu yang nengi le ya le ku. Siapa lu tadi ni le punya awal dah. No, dia zaka ni kau cuma kalau ide cah.